ပရိသတ်တွေလုံးဝမသိသေးတဲ့နောက်ွယ်ကမိသားစုစီးပွားရေးလုပ်ငန်းတွေကိုချပြလာခဲ့တဲ့ဆယ်လီဖြူဖြူထွင်းမင်္ဂလာပါပရိသတ်ကြီးရင်ဆယ်လီဖြူဖြူထွင်းကတော့ကျောင်းကပွဲတစ်ခုမှာကျွန်းတို့ပြရာကနေလိုင်းပေါ်မှာနာမည်ကြီးလာခဲ့တဲ့ဆယ်လီကျောက်ပဲဖြစ်ပါတယ်အစပိုင်းမှာပရိသတ်တွေတော်တော်များများကမဟုတ်ကဟုတ်ကရင်လုပ်ပြနေရဲ့ဆယ်လီဖြူဖြူထွင်းကိုမုန်းခဲကြပြီးတော့နောက်ပိုင်
ကျွန်တော်တို့ရဲ့ပြည်သူတွေကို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 ပြည်သူတွေကိ
ဒီနေ့ကျွန်တော်တို့ရဲ့ဆယ်လီဘရီတီတွေကပရိသတ်တွေမသိသေးတဲ့နောက်ွယ်ကမိသားစုစီးပွားရေးလုပ်ငန်းတွေကိုအခုလိုပဲချပြလာခဲ့တာပဲဖြစ်ပါတယ်ဆယ်လီဘရီတီတွေကကျွန်တော်မှမိသားစုမွေးခြင်းမောင်နှမ 9 ယောက်ရှိတယ်9ယောက်လုံးကအတူတူနေကြတာပါတခြားသူတွေတို့မှာတွေမောင်လေးတွေနဲ့အားလုံးပေါင်းလိုက်မယ်ဆိုရင်တော့အိမ်မှာလူအယောက်20ကျော်လောက်ရှိပါတယ်အကိုရီးယားကျောအမတ်တစိကားပြုပြင်ရေးလုပ်ငန်းကိုထောင်ထားပါတယ်ဝက်ရှော့ပေါ်တော့ အိမ်မှာပဲဖွင့်ထားတာပါအကိုရီးနဲ့မောင်လေးတွေအကုန်လုံးကလှုပ်ကြတာပါမိသားစုလုပ်ငန်းလေးပေါ်ပြီးတော့အမရီကလုံမဖြိုလေးအမတ်တစိနှန်းစီပဲစီစုံစီပြိုလေးကိုရိုင်းကြိတ်ပြီးတော့ရောင်းချပါတယ်စီဆိုင်လုပ်ငန်းကတော့လှုပ်တာမကြသေးပါဘူးဒီနေ့နှစ်လပိုင်းလောက်မှာပဲစလှုပ်တာပါပြပြွားတော့အိမ်မှာဆိုဘာအလုပ်မှမလုပ်ပါဘူးဒီတိုင်းပဲအိတ်လိုက်စားလိုက်ပါပဲအနုပညာအလုပ်တွေရှိမှာပဲသွားလှုပ်ဖ
ตัวเองก็ไม่ได้ยินเสียงเลยเพราะว่าเรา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 ไม่ได้ยินเสียงเลยเพราะ
ဒီနေ့ကျွန်တော်တို့ပြပြပေးမယ့်အကြောင်းအရာကတော့ video လေးကိုအဆုံးထိကြည့်ပေးကြလို့ကျေးဇူးများကြီးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာနာမည်ကြီးအနုပညာရှင်များရဲ့ပွဲများခရက်များအကြောင်းအရာများကိုတင်ပြထူတင်ဦးများအနေနဲ့ကျမတို့ရဲ့ channel လေးကနေအချိန်နဲ့တပြေးညီအချိန်မှန်မှန်တင်ဆက်ပေးသွားမှာမလို့ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပေးကြပါဦးနော်။ကျေးဇူးတူပဲတင်ရှိပါတယ်။